ချင်းမိုင်မှာဝင်ငွေ2မျိုးရရှိနိုင်မယ် shop house တွေရယ် landed house တွေရယ်ရှိတယ် city pack အိမ်ရောင်ဝင်းကြီးတွေကို IV နဲ့တူလေ့လာကြည့်အောင်ဒီအိမ်ရောင်ဝင်းကြီးကဧက300ကျော်ပေါ်မှာဖော်ဆောင်နေတဲ့ project ကြီးဖြစ်ပြီးတော့အခုလိုမျိုး square meter 9000ကျယ်တဲ့ရေကန်ကြီးရယ် square meter 4000ကျော်ပေါ်မှာ community mall ကြီးကိုလည်းဖော်ဆောင်သွားမှာဖြစ်ပါတယ်ပြီးတော့ဒီ shop house တွေရယ်ဒီအိမ်ရောင်ဝင်းကြီးထဲမှာနေမယ်7-11နဲ့ရှိတယ်ပြီးတော့ international school ဖြစ်တဲ့ Mayhill International School ရလည်းဒီအိမ်ရောင်ဝင်းကြီးထဲမှာရှိနေမှာဖြစ်ပါတယ်ဒီအိမ်ရထဲမှာဆိုလို့ရှိရင်အိမ်မျိုးစားအနေနဲ့3မျိုးရှိတယ်115 square meter ကျယ်တဲ့အိမ်ရယ်125 square meter ကျယ်တဲ့အိမ်ရယ်156 square meter ကျယ်တဲ့အိမ်ရယ်ဆိုပြီးတော့3မျိုးရှိပါတယ် IV ကတော့125 square meter ကျယ်ရှိတဲ့အိမ်မျိုးစားကိုအရင်သဘောကျတယ်။ဘာဖြစ်လို့လဲဆိုတော့ဈေးနှုန်းရကလည်းဘတ်9တန်းခွဲဝန်းကျင်လောက်ကနေစတင်ပိုင်ဆိုင်နိုင်ပြီးတော့ခြံရောအိမ်ရောပါပြီးတော့125 square meter ကျယ်တဲ့အိတ်ခန်း3ခန်းရေစုပ်ကအိမ်သာ3ခန်းပါဝင်လို့ဖြစ်ပါတယ်။လိုက်ကြည့်လိုက်ရအောင်။ဒီမှာဆိုလို့ရှိရင်ဒါကားပါကင်2စီးကောင်းကောင်းရဲလို့ရတယ်။ပြီးတော့အိမ်ဘေးမှာလည်းကျယ်ဝန်းနဲ့ပန်းချံကြီးပါတယ်။ဒီအိမ်ကိုသဘောကျတဲ့အချက်ကကြတော့သူကဝင်လာတဲ့ living room အကျယ်ကြီးခံစားရတယ်ခိုစီဖြစ်တယ်လို့ခံစားရပြီးတော့ခါကြတော့အောက်ထပ်မှာလည်းဒါအိမ်ခန်းတစ်ခန်းပို့ပါတယ်ပြီးတော့ခါကြတော့လေအခန်းကကြတော့ brain box တွေအများကြီးသုံးပေးထားတာဖြစ်တဲ့အတွက် natural light အများကြီးရတယ်ဒီအခုဆိုလို့ရှိရင်ဒါ IV တို့မီးအောင်မဖွင့်ထားဘူးပေါ့နော်ဒါတဘာဝအလင်းရောင်နဲ့ပဲရိုက်ထားတာဖြစ်ပါတယ်ပြီးတော့လို့ရှိရင်လေသဘောကျတာကဒီမှာ dining နေရာလေးပေါ့နော်ဒီကနေပြီးတော့ပန်းချံကိုသူက access လုပ်လို့ရတယ် sliding door လေးထည့်ပေးထားတယ်အဲ့အတွက်ကြောင့်မလို့ကိုကဒါနေ့လည်နေခင်းထဲမှာကိုထမင်းစားလို့လည်းရတယ်လို့ညနေပိုင်းမှာဆိုလို့ရှိရင်လည်းဒီမှာအပြင်မှာကိုမိသားစုနေပေါ့နော်ဘာဘီကျူလုပ်စားရပဲဖြစ်ချေးလုပ်လို့ရတယ်ဒီအိမ်ရထဲမှာနောက်ထပ် IV အရန်သဘောကျတယ်အိမ်တစ်ခုရှိအဲ့ဒါကတော့186 square meter ကျယ်ဝန်းပြီးတော့အိတ်ခန်း၄ခန်းရေချိုးကအိမ်သာ၄ခန်းပါဝင်နေဈေးနှုန်းရဘတ်8တန်းကျော်နဲ့ရမှာဖြစ်ပါတယ်လိုက်ကြည့်လိုက်ရအောင်ဒီမှာဆိုလို့ရှိရင်ဒါကားပါကင်2စီးပေါ့နော်ကောင်းကောင်းရက်လို့ရတယ်ပြီးတော့အိမ်ဘေးမှာဆိုလို့ရှိရင်လည်းခြံကြဲကြဲပါတယ်အနောက်မှာလည်းသူကစတိုခန်းလိုမျိုးလည်းပါတယ်အပေါ်ထဲမှာဆိုလို့ရှိရင်တော့ဒါဝရန်တာ2ခုတောင်ပါတယ်ဆက်ပြီးတော့ကြည့်ရအောင်ဒီမှာဆိုလို့ရှိရင်ကျယ်ဝန်းနဲ့ဒါ living room ကြီးကိုတွေ့ရတယ်ဒီဘက်မှာဒါရုံးခန်းအဖြစ်သူကခွဲပြထားတယ်ပေါ့နော် wet kitchen dry kitchen ပေါ့နော်နှစ်ခုဒါခွဲပေးထားတယ်ပြီးတော့ဒီမှာကတော့ဒါ master bedroom အပေါ်ထဲမှာဆိုရင်တော့အိတ်ခန်း3ခန်းပါတယ်
ဒါကတော့ IV ပြောတယ်ဝင်ငွေနှမျိုးရမယ် shop house တွေဖြစ်ပါတယ်အောက်ထပ်မှာဆိုင်ငန်းဖွင့်ပြီးတော့အပေါ်မှာလူနေလို့ရတယ်ဒါမှမဟုတ်လို့ရှိရင်လည်း company license ဖွင့်လို့ရတယ်ကဲဝင်ကြည့်အောင်လူကြီးမင်းတို့မြင်တဲ့အတိုင်းပဲဒီမြေကကျဲတယ်ပေါ့နော်ပြီးတော့အထဲမှာဆိုလို့ရှိရင်သူကအောက်ထပ်မှာ coffee ဆိုင်လေးလုပ်ပြထားတယ်အပေါ်မှာဆိုလို့ရှိရင်တော့လူနေခန်းလုပ်ပေးထားပါတယ်အဲ့တော့ဒီ shop house လေးဆိုလို့ရှိရင်ဈေးနှုန်းအရာဘတ်2တန်းခွဲကျော်ကနေပြီးတော့စတင်ဝယ်ယူနိုင်မှာဖြစ်ပါတယ်အခု IV ပြပြပေးသွားတယ် City Park ဒီငွေကြီးထဲမှာဆိုလို့ရှိရင်ကိုရိုင်းနေမယ်ဆိုလို့ရှိရင်လည်းလုံချင်းနေရှိသလိုကိုရိုင်းလည်းနေမယ်စီးပွားရေးလည်းလုပ်မယ်ဆိုရင်လည်းအခုလိုမျိုး shop house တွေကိုရွေးချယ်ဝယ်ယူနိုင်ပါတယ်ဈေးနှုန်းရဘတ်2တန်းကျော်အားစတင်ပြီးတော့ယင်းနှိမ့်နှံနိုင်ပါတယ်အခုလိုမျိုးယင်းနှိမ့်နှံလို့ကောင်းတဲ့ကွန်ဒိုတွေအိမ်ယာ project တွေကိုဆက်လက်မျှဝေပေးဦးမှာဖြစ်လို့ IV ရဲ့ page လေးကို like and follow လုပ်ထားပေးနော်